မင်္ဂလာပါရှင်။2019ခုနှစ်အောက်တိုဘာလ10ရက်ကျန်းသက်ပြည်နေ့အာရီရှင်းမြန်မာပိုင်းသတင်းစီစဉ်စတင်နေပါပြီရှင်။ရခိုင်ပြည်နယ်ပြည်ထောင်စုနဲ့ပတ်သက်ပြီးမောင်းတော်စုံစမ်းစစ်ဆေးရေးကော်မရှင်မှဩဂုတ်လ6ရက်နေ့တွင်အခြေအနေမရှိတဲ့အစီရင်ခံစာတရထုတ်ပြန်ထားကြောင်းသိရပါတယ်။အဆိုပါအစီရင်ခံစာဟာလုံးဝမကန်မှုမရှိတဲ့အတွက် ရဟင်္ဂါများအပါအဝင်နိုင်ငံတကာလွှတ်ခွင့်ရေးအဖွဲ့အစည်းချို့ကကန့်ကွက်ရှုတ်ချလိုက်ပါတယ်။2019ခုနှစ်အောက်တိုဘာလမှမြန်မာစစ်တပ်များရဲ့အကြမ်းဖက်မှုကြောင့်သတင်းကြော်ရဟင်္ဂါများမိမိနေရဲ့စွန့်ခွာပြီးထွက်ပြေးရခြင်း၊ထောင်နှက်ရှိပြစ်မဲ့ဒေသခံများဖမ်းဆီးခံရခြင်း၊ကျေးရွာပေါင်းများမှဒေသခံများအိုးမဲ့အိမ်မဲ့ဖျက်ရခြင်း၊လူများအရှင်လက်လက်မိချို့ခံရခြင်းအပါအဝင် ဥပဒေမဲ့အစွန်းလိုက်အပုံလိုက်တပ်ဖြတ်ခံရခြင်းအမျိုးသမီးများကိုထိလက်ရောက်စော်ကားမှုနဲ့မတင်ကျပ်ခံရခြင်းအဖိုးတဲ့ဥစ္စာပစ္စည်းပေါင်းများစွာလူရက်ဖြစ်စေခံရခြင်းနဲ့ဖမ်းဆီးခံထားရတဲ့လူတွေအချုပ်ခံထဲမှာရင်ပတ်နှိမ့်ဆက်မှုကြောင့်အသက်ဆုံးရှုံးခံရခြင်းစတဲ့ကျွလွန်မှုများဖြစ်ပျက်တော်လေမောင်းတော်စုံစမ်းစစ်ဆေးရေးကော်မရှင်မှမိသည်ကျွလွန်မှုမရှိဟုပြောင်းလဲအစီရင်ခံစာထုတ
sound that commission of Pema, Sonsan, Sisay Chinha, Madin Chintu are Madimu Pitana, Sonsan Kanchin Chidulo, Luta Tea Kanga, Luta Mogo, Sonsan Nichenta Chibari. Taja, Ningadaga, Sonsan Sisay Commission Ma, Apa, Achado, Sisay of Pema are, E Pitana, Sonsan at Tawa and Billy, Pelai Muma, Gilemim Hobe. Dabdin, Yakulu, a chain, Yamashia, a singing Kaza, Topian Chinha, Yama, Sidaya, Julu Mumiago, Pongwe di Tamaga. Sellet, Julian, Kumjuche, Bea, Yang Jongli, Rohingya, Myama, Weipan, Tongte, Nibari. Tojang, Suba, Sin Kanzana, Patadi, Rohingya Vision, Media Mali, Mengen, Dijare, a Totamiane, a do, Long Walk, Gangwe, Shoshali Barishi. Jishu Abbe Kijare, Arvisha, Breathemia, Alongo, a two Jesu Dimarishi. Tomorrow, Arvisha, Yumi, Tanja, Sizin Vigo, Facebook, Twitter, YouTube Samyana Rigani Day Jishu Nasin and Yip Chijangli Thibe Barishi.